ကျွန်တော်တို့ဒီနေ့ပြခမဲ့တခြင်းကတော့ဘော်ဒါရီတောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်။ဆိုတော့အရင်ဆုံးတခြင်းမှာပါတဲ့ခေါ်လေးတွေပြပါမယ်။
bluebird.